ီလက်နက်တွေကျွမ်းကျင်စွာကင်တွယ်ပစ်ခတ်နိုင်ရေး2018ခုနှစ်အတွင်းမှာရဲတပ်ဖွဲ့ဝင်အရေအတွက်1500ကိုရုံတိုင်းဒေသကြီးရဲတပ်ဖွဲ့ကနေတနန်းပေးထားတဲ့အကြောင်းပဲဖြစ်ပါတယ်ခင်မီလက်နက်တွေကိုကျွမ်းကျင်စွာနဲ့ဂိုင်းတွယ်ပြီးတော့ပြစ်ခတ်နိုင်ဖို့အတွက်အခုနှစ်အတွင်းမှာပဲရဲတပ်ဖွဲ့ဝင်ဦးရေ1500ကိုတင်နန်းပေးထားပြီးဖြစ်တယ်လို့ရုံတိုင်းဒေသကြီးရဲတပ်ဖွဲ့ကနေပြောကြားခဲ့တာပါဟုတ်ကဲ့ပါဒါကတော့တင်နန်းမှတ်စဉ်10ကိုဒီဇင်ဘာလ10ရက်ကရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့မှုရုံးမှာတင်နန်းဖွင့်ပွဲပြုလုပ်ပေးထားတာဖြစ်ပြီးတော့တပ်ဖွဲ့ဝင်150ဦးကိုနှစ်ပတ်တာဖွင့်လှစ်တင်ကြားပေးသွားမှာဖြစ်ပါတယ်ဇာတ်တွေတင်ကြားပြီးနောက်မှာတင်နန်းကာလဒုတိယအပတ်မှာဆိုရင်တော့အမှတ်1စစ်အခြေခံလေးကျင့်ရေးတပ်မင်းကုံစစ်ပစ်ကွင်းကိုသွားရောက်ပြီးတော့ကြည်စံအစ်စ်တွေနဲ့တင်နန်းသားတအူးချင်းစီအလိုက်ကိုတင်ကြားပေးနေတာဖြစ်ပါတယ်။တနက်9မျိုးကို1မျိုးကြီ10တောင်းနှုံနဲ့လေ့ကျင့်တင်ကြားပေးနေတာဖြစ်ပါတယ်။ရဲတပ်ဖွဲ့ဝင်တွေခင်ဗျလက်နက်တွေကြွန့်ကျင်စွာဂိုင်တွေအုံပြုပစ်ခတ်နိုင်ရေးအတွက်ဒီတင်နန်းကိုတော့ဇက်တိုက်လေ့ကျင့်တင်ကြားပေးတော့မှာဖြစ်ပြီးတော့အခုအမှတ်စဉ်30အပါဝင်ဒီနှစ်အတွင်းမှာရဲတပ်ဖွဲ့ဝင်ဦးရေ1500ကိုတင်နန်းပေးထားပြီးဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့ကပြောပါတယ်။ဒါနဲ့ပတ်သက်ပြီးတော့ရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့မှုရုံးမှတာဝန်ရှိသူတဦးရဲ့ပြောစကားများကိုအခုလိုပဲဖွင့်ပြပေးလိုက်ပါတယ်ခင်ဗျာ။အခုလိုခင်မီလက်နက်တွေကိုဟိုမြန်မာနိုင်ငံရဲတပ်ဖွဲ့ကိုထုတ်ပေးတာဖြစ်တဲ့အတွက်တရားဥပဒေစိုးမိုးရေးနဲ့မှုကင်းကြဆင်းရေးလုပ်ငန်းတွေဆောင်ရွက်ရမှာတစ်ဖက်ကနေပြီးတော့ပြန်လဲခုခံလာမဲ့အဲရန်သူတွေကိုဟိုဒီလိုလက်နက်တွေထုတ်ပေးအချင်းအားဖြင့်အဲလွယ်ကူလျင်မြန်စွာနဲ့ပြန်လဲတိုက်ခိုက်နိုင်တဲ့အကျိုးကျေးဇူးနဲ့မိမိအသက်အန္တရာယ်ကိုကာကွယ်ခုခံနိုင်မဲ့ပြည်သူတွေရဲ့အသက်အန္တရာယ်တွေကိုကာကွယ်ခုခံနိုင်မဲ့အကျိုးကျေးဇူးတွေရရှိလာမှာဖြစ်ပါတယ်လို့ပြောကြလို့ပါဒီတဲ့နှမဆိုရင်တော့ဒါလက်နက်အမျိုးအစားတွေဖြစ်စားတဲ့ BA63, BA64, BA72, BA94, MA13 အစရှိတဲ့လက်နက်တွေကိုကြမ်းကျင်စွာအသုံးပြုနိုင်မှုဖြုတ်တာတွေတက်တာတွေတိုက်ချွတ်တာတွေနဲ့စနစ်တကျထားသူထိမ့်သိမ်းထားနိုင်မှုအစရှိတဲ့အကြောင်းအရာတွေကိုလေ့ကျင့်သင်စားပေးခဲ့တာဖြစ်ပါတယ်။ဒီလိုမျိုးစစ်မောင်းတင်နန်းတွေကိုစဉ်ဆက်မပြတ်ဖွင့်လှစ်သင်စားပေးသွားအောင်မှာဖြစ်တယ်လို့လည်းပြောကြားထားတာဖြစ်ပါတယ်။ဒီဇင်ဘာလ9ရက်နေ့ကပြုလုပ်ခဲ့တဲ့ရဲချုပ်တခုံဆိုင်တိုင်းတနက်ပြစ်ပြိုင်ပွဲမှာဆိုရင်တော့ရခိုင်တိုင်းဒေသကြီးရဲတပ်ဖွဲ့တနက်ပြစ်အသင်းကနေတခုံဆိုင်တိုင်းမှာဒုတိယဆုကိုရရှိခဲ့တာဖြစ်ပြီးတော့အကောင်းဆုံးအမျိုးသားတနက်သမားအမျိုးသားဆုနဲ့အမျိုးသမီးဆုတွေကိုလည်းရခိုင်တိုင်းဒေသကြီးရဲတပ်ဖွဲ့တနက်ပြစ်အသင်းတပ်ဖွဲ့ဝင်တွေကပဲရရှိခဲ့တာဖြစ်တယ်လို့သိရပါပါတယ်ရှင်